ဆက်လက်ပြီးတော့တင်ဆက်ပေးမယ့်သတင်းအကြောင်းအရာကပေါ့နော်ဒီမြောက်ကိုရီးယားနဲ့သက်ဆိုင်တဲ့သတင်းအကြောင်းအရာပဲဖြစ်ပါတယ်ခုနလည်းကျွန်တော်တို့ဒီဂျပန်နဲ့တောင်ကိုရီးယားတရုတ်ပေါ့နော်သူတို့နိုင်ငံသားရေးဝင်ကြီးတွေတွေ့ဆုံပြီးတော့မြောက်ကိုရီးယားရဲ့အရေးနဲ့ပတ်သက်ပြီးဆွေးနွေးခဲ့တယ်ဒီဆွေးနွေးတဲ့အကြောင်းမှာဆိုရင်မြောက်ကိုရီးယားကရေငုပ်သင်္ဘောကနေပယ်ထိန်ဒုံးကျည်တစ်စင်းထပ်မံပြုတ်လွတ်လိုက်တယ်ဆိုတဲ့အကြောင်းအရာပါမြောက်ကိုရီးယားဟာရေငုပ်သင်္ဘောကနေပယ်ထိန်ဒုံးကျည်တစ်စင်းကိုအောင်မြင်စွာပြုတ်လွတ်နိုင်ခဲ့တယ်ဆိုပြီးတော့တောင်ကိုရီးယားနဲ့အမေရိကန်စစ်တပ်ကနေကြေညာချက်ထုတ်ပြန်လိုက်တာဖြစ်ပါတယ်ဒါကတော့တနင်္လာနေ့ကစတင်ခဲ့တဲ့အမေရိကန်နဲ့တောင်ကိုရီးယားနှစ်နိုင်ငံပူးတွဲစစ်ရေးလေ့ကျင့်မှုစတင်ပြီးနှစ်ရက်အကြာမှာမြောက်ကိုရီးယားဘက်ကနေပြုတ်လွတ်လိုက်တဲ့နောက်ဆုံးစမ်းသပ်မှုလည်းဖြစ်ပါတယ်ဟုတ်ပါတယ်အခုဒီဒုံးကျည်ပြစ်လွတ်မှုဟာဆိုရင်မြောက်ကိုရီးယားဘက်ကအခုနှစ်အတွင်းရင်ကုန်သင်္ဘောကနေ3ချိန်မြောက်ပြစ်လွတ်ခဲ့တာလည်းပဲဖြစ်ပါတယ်ဒုံးကျည်ဟာအကွာအဝေးပေါ့နော်900ကီလိုမီတာလောက်ပြန်တန်းခဲ့ပြီးတော့ဂျပန်နိုင်ငံလေကြောင်းကာကွယ်တမတ်စုံထဲကို80ကီလိုမီတာလောက်ကျော်လွန်လာခဲ့တယ်ဆိုပြီးတော့လည်းတောင်ကိုရီးယားစစ်တပ်ရဲ့သတင်းအင်းမြစ်တွေကိုခြေခံပြီးတော့တောင်ကိုရီးယားယွန်ဟက်သတင်းဌာနကသတင်းဖော်ပြမှုတွေရှိပါတယ်ဟုတ်ပါတယ်မြောက်ကိုရီးယားကတော့ရင်ကုန်သင်္ဘောကနေပယ်ထိန်ဒုံးကျည်ပြစ်လွတ်မှု9ချိန်အထိလုပ်ခဲ့ဘူးပေမဲ့လည်းအကွာအဝေး30ကီလိုမီတာလောက်ပဲပြန်တန်းနိုင်ခဲ့တာဖြစ်ပြီးအခုဒီချိန်မှာတော့အရင်ကစမ်းသပ်ပြစ်လွတ်ခဲ့တဲ့ဒုံးကျည်တွေထက်ကိုပိုပြီးတိုးတက်လာတယ်လို့လည်းတောင်ကိုရီးယားစစ်တပ်ကနေပြောပါတယ်ဂျပန်အမေရိကန်ပူးရဲစီလေ့ကျင့်မှုဒီဒီပေါ့နော်ဒီမြောက်ကိုရီးယားအနေနဲ့ပေါ့နော်ဒီအမေရိကန်ရဲ့တောင်ကိုရီးယားရဲ့ဒီပူးရဲစီရေးလေ့ကျင့်မှုစတင်ချိန်ကနေစပြီးတော့တိုက်ခိုက်မှုနဲ့တုံ့ပြန်သွားမယ်ဆိုပြီးတော့ပြောခဲ့ပြီးတော့အခုနောက်ဆုံးပြစ်လွတ်မှုကိုပြုတ်လွတ်လိုက်တာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်ဒီဒုံးကျည်ဟာဆိုရင်ဂျပန်နိုင်ငံရဲ့ပေါ့နော်လေကြောင်းကာကွယ်တမတ်စုံထဲကိုကြာရောက်ခဲ့တဲ့အတွက်မြောက်ကိုရီးယားရဲ့လုံရက်ဟာအစင်ချင်းမဲ့ပြီးတော့ခွင့်မလွတ်နိုင်တဲ့လုံရက်ဖြစ်တဲ့အတွင်းလောရဖြစ်တဲ့အပြင်ပေါ့နော်ဂျပန်နိုင်ငံကိုလည်းပဲချင်းချောက်ရရောက်တယ်ဆိုပြီးတော့ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကနေပြီးတော့လည်းပဲပြစ်တင်ရှုတ်ချလိုက်ပါတယ်အခုလအစောပိုင်းကလည်းပဲမြောက်ကိုရီးယားရဲ့ပယ်ထိန်ဒုံးကျည်တစ်စင်းဒါဆိုရင်ဂျပန်ရေပိုင်နယ်ထဲကအထူးစီးပွားရေးဆောင်တဲ့ကိုကြောက်ခဲ့တဲ့အတွက်ဂျပန်ဘက်ကနေပြီးတော့ဒေါသတကြီးပေါ့နော်တုံ့ပြန်မှုတွေလည်းပဲရှိခဲ့ဘူးပါတယ်ခင်ဗျဟုတ်ကဲ့ပါရှင်အခုဆိုတော့နိုင်ငံတကာသတင်းအကြောင်းအရာတွေကိုတင်ဆက်ခဲ့တာပါ